Hey guys, I am Fashion Page. I'm going to show you how to do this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 . Ta-da! I'm going to show you how to do this. ที่มันไหนนาดีเลนเนี่ยเบรุสีแดงมั้งเนาะเบรุสีแดงเป็นป่าเลยที่เบรุสีแดงมาส่วนนี้มีตัวเวทีอ๋อมีตัวมีเวทีอ๋อเนาะคลีเวทีจริงที่มาในเงี้ยสุดหน้าอย่างนี้ไล่คาร์มีเวสซ่าอีกคนหนึ่งมีอะไรมาอย่างไหนไหมที่เวสซ่าอย่างนี้เบรุสวยไหมในเงี้ยโอ้ดูแล้วมั่วเนี่ยเป็นเวสเช่ ที่เราเยาว์ลายเวสซ่าเลยพี่เด็ดด้วยตัวเขาเนี่ยเลยชีเดลูกแบรนด์เดียวเลยโฆษณาในโลกที่เวสซ่าเดี๋ยวมาเยาว์ในมาเลยไอ้ตัวอีโก้แฟรนด์นี่พี่เด็ดดูเลยเปลี่ยวเลยอะไรบ้างเนาะแล้วทุกคนจะรู้ว่าส่วนดูเงี้ยที่ไอ้นี่เวสซ่าอยู่ลายอยู่เรื่อยๆพอเปลี่ยวมีอะไรเราตีเปลี่ยวไม่ได้น้าออนไลน์มาโอ้โหเนาะเปลี่ยนเลยยาวช้าไหมอีโก้แมสว่าใส่เรื่อยๆเลยที่มาลายเปลี่ยวอยู่เรื่อยๆพอเปลี่ยวตีทามีอ
။ဘောင်းမီလေးတစ်ထည်တော့ရပြီ။နောက်ဆိုင်မှာဘာရောင်းလဲတက်ကြည့်အောင်နော်။ပတ်စင်ရေးကြီးကြောင်းอ่ะလေအရင်မြန်လာရဲ့ဆိုတော့လူငယ်တွေကဒီအသက်ထွက်တဲ့ဒီဇိုင်းတွေကိုအများကြီးဝယ်ဖို့ကြာတက်ပြေမလွယ်ဘူးတော့ဘောเนาะပြီးတော့ main ကလေးရဲ့ပြဿနာဘာလဲဆိုတော့လူမှုကွန်ရက်တွေမှာသူတို့ကအင်းကြီးတစ်ထည်ကိုဝယ်ပြီးဓာတ်ပုံရိုက်ပြီးတင်ပြီးသွားရည်ဆိုရင်လေနောက်ထပ်တစ်ခါသုံးခါထပ်ဝတ်ခြင်းနဲ့စိတ်မရှိရောအဲ့တော့ဒီလိုမျိုး online shop တွေရပဲဒီတောင်းကျော်တန်းတွေဝယ်မယ်ပြီးတော့ဟို shopping center တွေမှာပဲသွားဝယ်မယ်အစားအခုဒီလိုမျိုးဒီဘေးတုံးမှာဘေးတုံးဈေးရန်တွေမှာလာပြီးတော့ try ကြည့်ရအားလေတိတ်ဆိုးရဲ့ idea မဟုတ်ဘူးเนาะအခုဒါလေးဘယ်လောက်လဲကိုဒါလေးကဘယ်လောက်လဲတောင်းကခေါင်းတွေပေါ့เนาะဒီအဖြူလေးတစ်ချက်ဒီမှာဆိုရင်ဒီဇိုင်းလေးဆိုရင်ဒါခြိရဲတွေများတယ်အကုန်လုံးနေဟုတ်တယ်ပြောမဟုတ်ဒီဘက်တတိယအပြတ်ဒီဘေတော့ဈေးတန်းကိုဝယ်မယ်ဆိုရင်လေအခုရှိတာကသူကလုံးဝနောက်ဆုံးမော်ဖြစ်နေတဲ့ update တွေတော့ရချင်မှရမယ်ဒါပေမဲ့လည်းကိုကြိုက်တဲ့ဒီဇိုင်းလေးတွေကိုစတိုင်လေးတွေကိုဒီမှာလာပြီးတော့ရှာဖွေမယ်ဆိုတော့ကိုသဘောကျတဲ့ဟိုပေါ့နော်ဒီဇိုင်းလေးတွေရနိုင်တယ်နောက်ဆုံးဈေးကွက်ထဲဝင်နေတဲ့ဒီနောက်ဆုံးမော်ဒီဇိုင်း update တွေရောရဖို့နည်းနည်းခက်တာပေါ့နော်ဒါလေးဆိုကြိုက်တယ်ဒီလိုရွေးပြီးဆိုရင်လည်းနောက်တစ်ချက်တတိထားမယ်ဟာလေပြောပြချင်တယ်အဲ့ဒါဘာလဲဆိုတော့ဟိုခေါင်းထဲတွေမှာတော့သူကအနာစာသိမ့်မရှိရဘူးဒါပေမဲ့ဒီလိုမျိုးရွေးရတဲ့အထည်ကြားထဲမှာတော့တခါလေကြာရင်စွန်းနာလေးတွေပါတတ်တယ်ကျဲသီးပြုတ်တာလေးတွေပါတတ်တယ်အဲ့တော့အဲ့ဒါလေးတွေတော့ဒီထားပြေးဖို့တော့လိုရယ်နော်ဒါလေးပြရလေးတစ်ခုဒီမှာဆိုအရင်နောက်ကြတဲ့အချိန်တွေဆိုရင်ရွေးရတိတ်ဆင်မပြေဘာလို့လဲဆိုနည်းနည်းမှောင်တော့လေအဲ့တော့ဟို3ခွဲ4နာရီလောက်အဲ့လောက်ဆိုရင်တော့ဒီဒီမှာရွေးရလူလဲနေရွေးရလဲစဉ်းစားမြင်လာရှိရအသိရယ်ဟောညာဘက်နဲ့နောက်ကြွားရတဲ့အခါကျတော့မှောင်သွားတော့ဒီကနပြောသလိုမျိုးအပြစ်နာစာရှိရလေးကြာတိတ်ရွေးရအသိရယ်ပေါ့ဒီမှာအမျိုးသမီးတွေတက်တယ်မဟုတ်ဘဲနဲ့အမျိုးသားတွေအတွက်လည်းရွေးချယ်စရာအများကြီးရှိရပါတော့ဥပမာတကြံနေပြီဆိုရင်ဒီလိုမျိုးဂျင်ဂျက်ကက်တွေလည်းရွေးလို့ရတယ်ဒီမှာနောက်ဒီလိုအုတ်ထုတ်တွေအိတ်တွေကပတ်တို့ပါလည်းမျိုးစုံရှိတယ်ပါဒါလေးအဲ့ဒီတက်တင်လေးရအောင်အမိုက်တော့အဲအ
ဒီနုံနေရာတော့ဒီမှာအစားစားပဲ200ကနေပြီးတော့တောင်းကြော်ရန်ဒီရှိပါတယ်အဲဘောင်းမီတွေဆိုတော့3500 4500ပေါ့နော်သူ့ဘာသူအသီးသီးရှိတယ်ဂျက်ကက်တွေဆိုလည်းတစ်ခါတိုင်း6000ကျော်အထိသူကတင်ထားတာမျိုးတွေရှိတယ်ဒါပေမဲ့သူအမျိုးအစားပေါ်မူတည်ပြီး brand ပေါ်မူတည်ပြီးတော့ခေါင်းထဲတွေဆိုတော့နည်းနည်းလေးပိုသေးကြီးတယ်ဒါပေမဲ့တကယ်ဟိုဝတ်လို့ကောင်းတဲ့ဟိုတန်တန်လေးပေါ့နော်အဲ့ဒါကြီးကိုဒီမှာရနိုင်ပါတယ်အဲ့ဒါ2720အဲ့ဒါရအောင်နော်သူကမြော့ဂျိုးနဲ့ဆိုတော့လေဟုတ်ပါပေးချိုတိုင်းမရမှာတက်တယ်ဟုတ်ကဲ့မခါပိုင်းဟုတ်ဟုတ်ဘယ်လိုစဘောအဲ့ရပါတော့ဒါဒီဟာကြတော့မသိတော့ဒီဘိုက်ပေါ့လေဒီဘောင်းမီရကြဘိုက်ပေါ်တက်ဝက်တဲ့ဟာမဟုတ်ချက်ပြောဝက်တာဟုတ်ပါအေးဒီဟာဆိုရင်ဟဲ့ရမှာတယ်နော်ရတယ်တော့အနောက်ကကျိုးနေဆိုတော့လေဟဲ့ကြတော့ပေါ့7328နော်ဟုတ်ဒီကဒါကြောင့်ဂျင်းရောပေါ့မမဟိုကမလို့ရှင်လို့ဒီရေးလာအဲရေဂျင်းစီမိုးချင်တော့တော်တော်မှာပါဒီဟာလေးဒါလေးဘာလေးပေါ့ချက်ကြည့်တာကျင်းနေကဲမေးတော့တော့ညာကြီးရေးပြီးသွားပြီချစ်တို့လည်းဒီတန်မိုးနဲ့ fashion နဲ့အတူတူအထာကြလှပနိုင်ကြပါလိမ့်နော်Now okay, my side video เนี่ย change room เนาะมา Dropping bombs and cups of coffee You said it hit you all at once Already tired and it's the morning Then you clear your throat Deep down I know that this is the